ကျွန်တော်တို့ကကွန်နက် creation လုပ်တဲ့ခါကျရင်လူတွေကိုပလေးတက်ဖို့လူတယ်ကျွန်တော်တို့ကဂိမ်းဆော့တယ်ကျွန်တော်တို့ကဂိမ်းကိုဆော့တယ်ဒါပေမဲ့နောက်ပိုင်းကျတော့ကျွန်တော်တို့ကဂိမ်းကကျွန်တော်တို့ပြန်ဆော့နေတယ်လို့ဖြစ်တာကျွန်တော်တို့ mobile legend ဆော့တယ်ထားပါတယ် mobile legend ဆော့ရင်ငါတို့အဘယ်နေ့မှာ basket ပေးမယ်မင်းဘဏ္ဍပွဲဆော့တယ်ဆိုရင်မင်းကို reward အနေနဲ့ငါတို့ဘာတွေပေးမလဲမင်းဘဏ္ဍပွဲဆော့ရင်မင်းကိုငါ basket ပေးမလဲစသဖြင့်ကျွန်တော်တို့ကဂိမ်းဆော့တာ mobile နဲ့အဲ့ဒီဂိမ်းကုမ္ပဏီကပလေးတာကိုကျွန်တော်တို့ကပြန်ခံနေရတာโอเคအားလုံးမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာတော့ Connect Creator ဖြစ်ချင်တဲ့လူတွေအနေနဲ့ဘာတွေသိထားရမလဲဆိုတာနဲ့ပတ်သက်ပြီးရှင်းပြရမှာဖြစ်ပါတယ်။အဲတခြားဗီဒီယိုတွေမှာမြင်ဘူးတွေ့ဘူးနေကြပုံစံနေတော့မဟုတ်ဘူး။ဘာကင်မရာသုံးရမလဲတွေ။နောက် Subscribe ဘယ်လိုရေးရမလဲတွေ။ဗီဒီယိုဘယ်လိုရိုက်ရမလဲတွေ။အဲ့လိုမျိုးတွေတခုမှပါမှာမဟုတ်ပါဘူး။ကျွန်တော်ဒီမှာပြောပြမယ့်အချက်က3ချက်ပဲရှိတယ်။အဲ့ဒီ3ချက်ကိုသာလက်ခံနိုင်တယ်ဆိုရင်အဲ့ဒါ Connect Creator လုပ်လို့ရပြီပေါ့နော်။အဲ့တော့အဲ့3ချက်ကဘာတွေလဲတစ်ချက်ကြည့်လိုက်အောင်ပထမဆုံးတစ်ချက်ကတော့ဒီအလုပ်ကိုကျွန်တော်တို့ကပတ်စံမရရင်တောင်မှလုပ်နိုင်လားပေါ့နော်အရင်ဆုံးကိုကိုပြန်ပြောကြည့်ငါပတ်စံမရရင်တောင်ဒီအလုပ်လုပ်နိုင်လားပေါ့နော်အဲ့လိုမျိုးပြန်မေးကြည့်ပေါ့နော်ကိုကလုပ်နိုင်တယ်ဆိုရင်တော့အဲ့လားတခြားဘာမှမလုပ်တော့တော့ဒါဆက်လုပ်တော့ပေါ့နော်ဒါပေမဲ့လည်းပတ်စံမရဘဲနဲ့ကိုရီးယားအဆင်မပြေပြန်ဘူးလေပတ်စံကတော့ရမှာတော့ဖြစ်မယ်အဲ့တော့ကျွန်တော်တို့ကဘယ်လိုဖြစ်လဲဆိုတော့ပထမဆုံးဆက်ဦးဆုံးလုပ်တဲ့လူတွေဆိုရင်ပထမ6လတစ်နှစ်2နှစ်အတွင်းမှာပတ်စံကကျွန်တော်တို့ထင်တယ်လို့မရပါဘူးကျွန်တော်တို့ပုံမှန်အလုပ်ဆိုရင်ကျွန်တော်တို့အလုပ်ဝင်လိုက်တယ်လကောင်ပတ်စံရတယ်အဲဒီလိုမျိုးတွေရှိတယ်ပေါ့နော်အဲနှစ်ကောင်ကျွန်တော်တို့ bonus ရတယ်အဲဒါမျိုးတွေရှိတယ်ကျွန်တော်တို့ကကြတော့ Connect Creator ကိုကျွန်တော်တို့ဒီနေ့လုပ်ပြီးတော့ဒီလကောင်ကြရင်ကျွန်တော်တို့ပတ်စံရအောင်မျိုးမဟုတ်ပါဘူးเนาะဆက်ဆက်ဦးဆုံးလုပ်တဲ့အချိန်တွေကကျွန်တော်တို့အရန်ကြိုးစားရတဲ့အချိန်တွေအရန်ခက်ခဲတဲ့အချိန်တွေဖြစ်တယ်အဲပထမဦးဆုံးတစ်နှစ်မှာကကျွန်တော်တို့ကပတ်စံရှာရတာမဟုတ်ဘဲနဲ့ကိုယ့်ရဲ့brand ကိုကျွန်တော်တို့က promote လုပ်ကြတာပေါ့နော်ကိုယ်ကဘာကောင်လဲဆိုတာပြရတာကိုယ်ကဘာတွေလုပ်တာလဲဒီလိုမျိုးသူများတွေကိုအရင်ဆုံး value အရင်ပေးရတာပေါ့နော်ငါဘာတွေလုပ်လဲเนาะစသဖြင့်ပေါ့နော်အဲ့လိုမျိုးပြောပြရတဲ့နှစ်ပေါ့နော်အဲ့လိုမျိုးနှစ်မှာပထမဆုံးတစ်နှစ်မှာကိုယ်ကပတ်စံရဖို့မမျှော်လင့်ပါနဲ့အဲ့လိုမျိုးပထမဦးဆုံးတစ်နှစ်မှာအဲကိုကဒီအလုပ်ကြီးကိုပဲလုပ်ပြီးတော့အင်ကမ်မရအောင်ဆိုရင်စိတ်သက်တည်းကြာနိုင်ပါတယ်ဆောက်လာကြအောင်လို့တခြားအင်ကမ်းလေးတွေပါလည်းနည်းနည်းတော့လိုအပ်တယ်တခြား site business လေးလိုအပ်တယ်ပေါ့နော်အဲဒါကြောင့်မလို့ပစမအူးဆုံး6လတစ်နှစ်ကပတ်စံမရပါဘူးအဲ့ဒီတစ်ချက်ကိုလက်ခံနိုင်မယ်ဆိုရင်တော့စပြီးတော့လုပ်လို့ရပါပြီနောက်ထပ်နံပါတ်1အချက်ကဘာဖြစ်မလဲဆိုတော့ဘသူ့ဘုံမှာစိုက်ပြီးမဆိုင်တဲ့စိတ်တက်လိုအပ်ပါတယ်ဒါကျွန်တော်ရှင်းရှင်းလေးပဲပြောပြမယ်ကျွန်တော်တို့ကဒီ public ကိုထွက်ပြီးတော့ရုံလုံးထွက်ပြီးတော့ကျွန်တော်တို့ရဲ့မျက်နှာတွေပြပြီးတော့ video ရိုက်တဲ့အခါမှာကျွန်တော်တို့ကကျွန်တော်တို့ရဲ့ video ကိုကျွန်တော်တို့ကြိုက်တယ်လို့ရှိတယ်မကြိုက်တယ်လို့ရှိတယ်ဒါကျွန်တော်တို့မှမဟုတ်ဘူးကျွန်တော်တို့ဘသူပဲဖြစ်ဖြစ်မကြိုက်တဲ့လူဆိုတော့အမြဲတမ်းရှိတယ်ကျွန်တော်တို့နိုင်ငံတော်သမ္မတပဲဖြစ်ဖြစ်ဘာကြီးပဲဖြစ်နေဖြစ်နေမကြိုက်တဲ့လူကတော့အမြဲတမ်းရှိတယ်ဟိတ်တာဆိုတော့ကျွန်တော်တို့အမြဲတမ်းရှိတယ်เนาะမင်းသားမင်းသမီးတွေတောင်မှကျွန်တော်တို့ကမကြိုက်တဲ့လူတွေရှိတယ်ဗောနော်အဲ့ဒါကြောင့်မို့လို့ကိုကအဲ့ဒီအရာကိုလက်ခံနိုင်ဖို့လိုတယ်ဥပမာကျွန်တော်တို့ကဗီဒီယိုတစ်ပုဒ်တင်လိုက်ပြီဗီဒီယိုတစ်ပုဒ်တင်လာပြီဟာမင်းဗီဒီယိုကဘာလို့တာလဲစသဖြင့်เนาะစောက်တော့တာเนาะအဲ့လိုမျိုးဆဲတဲ့ negative comment တွေအများကြီးရမှာအဲ့ဒါကိုကျွန်တော်တို့ကသူတို့ပြောတာတွေကို like ခံစားနော်စိတ်သက်တည်ကြာနေမယ်ဆိုရင်တော့ဒါရှေ့ဆက်ပြီးတော့သွားလို့မရတော့ next level ပဲမရောက်တော့ဘူးပေါ့နော်အဓိကကတော့အဲ့ဒီနံပါတ်1အချက်ကကျွန်တော်တို့စိတ်သက်ပိုင်းဆိုင်ရာအရင်အရေးကြီးတယ်။နောက်ခုနကတော့ကျွန်တော်တို့နံပါတ်1ချက်မှာဆိုရင်ဒါပတ်စံမရဘဲတော့လုံနိုင်လေလုံတော့လုံလာတယ်။ဒါပေမဲ့နောက်ပိုင်း follower တွေများလာတယ်လူနဲ့လူတိလာတဲ့အချိန်မှာအဲ့ဒီနံပါတ်1အချက်ကအရင်စကားပြောလိမ့်မယ်။မင်းဗီဒီယိုကမကြိုက်ဘူးဘာဖြစ်လဲညာဖြစ်တယ်ဘာမှလုံမနေနဲ့ဆောက်တော့တာမင်းတော့ကြိုက်လေလုံနေတာ။အဲ့လိုမျိုးတွေဖြစ်လာတဲ့အချိန်ကြရင်ကျွန်တော်တို့ကခံနိုင်မို့လို့လေအဲ့ဒီခံနိုင်မို့အချက်ကလည်းကျွန်တော်တို့ဘယ်သူမှဆောက်ကူမဆောက်ဘူးမင်းတို့ဘာပြောပြောတာငါဆောက်လို့ငါလုံနေတယ်မင်းတို့နဲ့မဆိုင်ဘူးအစတမ်းပြပေါ့နော်အဲ့လိုမျိုးစိတ်တက်ရှိမှာပဲကျွန်တော်တို့က next level ပဲရမှာပေါ့နော်ဘာကြောင့်လဲဆိုတော့အကုန်လုံးကကျွန်တော်တို့ကြိုက်နေတယ်ဆိုရင်စင်မပြေတော့ဘူးနောက်တစ်ခုတော့မှားနေပြီပေါ့နော်ဥပမာကျွန်တော်ပြောပြရမယ်ကျွန်တော်ကဒီ Facebook မှာဖြစ်ဖြစ်ဘာမှဖြစ်ဖြစ်ကျွန်တော် post ကိုတင်လိုက်တယ် post ကိုတင်လိုက်တဲ့ခါကျရင်ကျွန်တော်ကိုကြိုက်တဲ့လူပေါ့နော်ကျွန်တော်ကြိုက်တဲ့လူဆိုရင်ဥပမာဘာလုပ်မလဲဆိုတော့ကျွန်တော် video ကြည့်ပြီးတော့like live reaction လေးနည်းနည်းပေးပါမယ်။နော်အဆုံးလေးကြည့်ကြမှာလည်းကြည့်မယ်။ဘာမှတော့ဝင်မပြောကြော်ရမယ်။ဒါပေမဲ့အဲ့လိုမျိုး hater တွေကြတော့ဘယ်လိုဖြစ်လဲဆိုတော့ तू reaction လည်းပေးတယ်။တစ်ခါကျရင်ဝင်ပြီးတော့တစ်ခါကျရင် blame နဲ့ comment တွေရှိတယ်။အဲ့လို blame နဲ့ comment တွေကြောင့်လည်းကျွန်တော်တို့ကဟိုဘယ်လိုပြောပြမလဲ engagement ပိုတက်တဲ့အနေအထားမျိုးတွေရှိတယ်ပေါ့နော်။ဥပမာကျွန်တော်ကတကယ်ကြိုက်တဲ့လူကကျွန်တော် share ခြင်းမှ share လိမ့်မယ်။ဒါပေမဲ့လုံးဝမကြိုက်တဲ့လူတွေကြရင်ကျွန်တော်ရဲ့ post ကို share ပြီးတော့ share တာမျိုးတွေနော် comment ဝင်ပြီး blame တာမျိုးတွေရှိတယ်။ anonymous ကိုပဲကြည့်လိုက်ကျွန်တော်တချင်းဆိုတဲ့အဆူတော့ပြောပါဘောနော်သူဆိုရင်သူ့ကိုကြိုက်တဲ့လူတွေအကြောင်းနာမည်ကြီးတာမဟုတ်ဘဲနဲ့သူဆိုရင်သူ့ကိုမကြိုက်တဲ့လူတွေအကြောင်းနာမည်ကြီးသွားတာဗောနော်အဓိကကတော့ကြိုက်တဲ့လူကအေးစေးကြိုက်တယ်ဒါပေမဲ့မကြိုက်တဲ့လူကြတော့အရင်ဟိုဘလိန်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 မှအများကြီးနဲ့အဲသူတို့တွေရပဲသူ့ကိုနိုင်ငံကျော်အောင်လှုပ်ပေးလိုက်တယ်လို့မျိုးသွားဖြစ်တယ်ဗောနော်အ
ราจะมุกว่ากูมาใจได้รู้ชีเดโซเนี่ยลักษณะยังไงตุ้มยากันเนเนลิเบียวฮูกองเนเนลิเบียวมาใจผู้ป่าหน้าเบียร์อันเนี่ยกูว่าเนเนใช้เด็ดเดโซเนาะดีลูกอะไรจนเราช่างรู้เราเว้ยมาลาวันเนี่ยเสมาปีบ่าวกันเนาะอะไรตีดาวบุลูบ้าไหมเราส่งด้วยเช็คกับบาพิมเลยตัวจนเราคนนักเรียนเนี่ยสายเนี่ยตัวชั่วลูรีส่วนดีคนนักเรียนเราไม่ส่วนสกเรตจะยี่วิดีโอจะยี่ป่าหน้าสมากลารีเบียวไปไหมอะไรดีอะไม่น่ากิสเลยดีไอ้เธอยี่จีเดชกับบาเลยสุดหรอจนเราคนนักเรียนเราได้ขาดใจลูรีอุปลีดาบุลูเลยอุปมาอันนี้เนี่ยเปรียบยาใหญ่จนเราเก่งสอเลยจนเราเก่งสอเลยทำไมเราไปยาวเหรอจนเราเก่งอะจนเราเปลี่ยนสอในตัวลูกเชิดอะเก่งกว่ามึงดีอะจนเราเรื่อยอาจารย์กูตีเลยปลุกส่วนยังตัวลูกเก่งจะสอมเลยสุดเราตีเลยวันนั้นอะไรจะมาลูเก่งอะนี่เปรียบจนเราเปลี่ยนสอไปได้มือเรื่อยๆอุปมาจนเราโมบายลิจันสอเลยท้าบอลโมบายลิจันส่วนยังงารูเป็นไอ้มาพาสเกมไปไหมไม่เป็นอะไรสอเลยส่วนไม่รู้ฟรีบ้านี่เนี่ยงารูพาไปไหมเลยไม่เป็นอะไรส่วนยังไม่เอาพาสเกมไปไหมเลยซาเดมิจันเราว่าเก่งสอเราโมบายเนี่ยไอ้เก่งกว่ามึงดีอะปลีเราจนเราเปลี่ยนแค่นี้ละเนาะพี่ใหญ่จะรู้อะไรนะว่าส่วนซีอูซีโซ่ได้หรือดีส่วนไปรู้ว่าได้ได้เฉยใหญ่ยาตีนู้ท่าตายยาเลยขาดมือเฉยอันนั้นนี่ไปท่าตายยาเลยเฉยนี่ชี้เกิดอะไรบ้างเนาะอะไรเลยอะจันว่าเงินตาของพี่ปียาละอะไรมึงไปจันรู้คนนักเรียนมาส่วนเลยอันที่ก้าจันรู้โพสต์ในไลน์เนี่ยทำไมตัวว่าเซ่ได้หรือดีชิมันมันก็ตัวว่าเซ่ได้เท่านะอันมันก็จันรู้ว่าตัวเซ่ของเปลี่ยนเลือดท่าละตัวปลีแข็งนี่อะไรกว่าพี่ปียาไหมจันรู้คนนักเรียนได้ยินเนี่ยเบสปูเบย์โพสต์ในไลน์ได้ขาดใจประตูว่าบาปยอมเลยสุดหรอก็ลงตีพี่ตาถ้าจะเราไม่เปรียบเทียบอะไรเฉพาะเราจะเราเปรียบเทียบไหมจะเราเบสซาต้าอุดมีรอบลูวิดีโอย้ายไลน์เดชส่วนตัวเราบลูเปลี่ยนยอมเลยสุดจะเราสารยาตีพี่ตาจะเราดูแลโพสต์ในขาดใจไอ้ดิอาจารย์ยาเลยจะเราอย่างตรงเนี่ยบอกเนาะโอ้มาจะเราส่วนตลาดมาจะเราเป้าได้ฟรีอยู่ทั้งพวกไปยาไอ้ยาไอซีไปจะนาฬิกาป้าบาลีย้ายไลน์ยาเลยนี่ก็ตลาดมาเป้าพูดทั้งพวกไปรู้เลยไอ้ทั้งพวกกันเลยကျွန်တော်တို့ကဒီတနေ့လူပြောများတဲ့ Trump ဖြစ်တဲ့ content တစ်ခုဖြင့်ရပြီကျွန်တော်တို့ဥမာ Facebook မှာစတင်နေဆိုတော့ကျွန်တော်တို့ဒီစတင်လိုက်တယ်ဆိုရင်ဘလို့အစဲခံရနိုင်ကြီးရှိလဲသာသမီအဲ့ဒီအရာလေးအကုန်လုံးကျွန်တော်တို့ကသိပြီးသားပေါ့နော်အဓိကသူတို့ပြန်မြုပ်ပလေးတာပေါ့တခြားတွေစဉ်းမစားနဲ့အဲ့လိုမျိုးပလေးတက်တယ်ဆိုရင်ပဲကိုယ့်ရဲ့ page ကတော်တော်လေးအဆင်ပြေတဲ့အထဲမှာပါတယ်ဘလို့ post တင်လိုက်ရင်သူတို့ကဘလို့ reaction လာမယ်ဆိုတော့ကျွန်တော်တို့က iPod မတင်ခင်နေရသိနေတယ်ဆိုရင်ခင်ဗျား content creator စာပြီးတော့လုပ်လို့ရပြီပဲဖြစ်ပါတယ်